အပြင်မှာမြင်ဘူးရှင်တာလည်းပါတယ်သူဆိုင်လေးတော့အားပေးရှင်တာလည်းပါလို့ရသွားလိုက်တာဆက်စီတိုက်လေးနေပေါ့နော်အဲ့လိုမျိုးလေးလောက်တာဆန်းနေပေါ့နော်တခြားဆိုင်တွေလည်းဆိုလို့ရဆန်းနေအခုမှစဖွင့်နေဆိုပြီးတော့သူ့မှာ idea ရန်ကောင်းနေအာကျွန်တော်ဆိုလို့ရအားသွားလိုက်တယ်ဦးနိုင်ုံနဲ့တွေ့တော့ကျတော့အားပေးစကားလည်းကြားရတယ်ရန်သဘောကောင်းနေအဲတယောက်တယောက်အဲ့လိုစကားတွေပြောကြအဲနောက်ပြောကြတော့အဲ့အရှင်လေးတက်ပြီးတော့ဆိုပေးတယ်ဖြောပေးပေးတယ်ဦးနိုင်ုံချီမှာတချင်းဆိုပါဆိုလို့ရှိရင်လည်းအိမ်မှာဆိုလို့ရှိရင်လည်းဟို online ဒီ online အဲ့လိုမျိုးအိမ်မှာဆိုလို့ရှိရင်လည်းအာကျွန်တော် ready ဝမ်းနာပါတာဟုတ်ဒီဦးနိုင်လူဆိုင်ကတော်တော်ပေါ့เนาะဒီ media ဒီ MC ကနေပြီးတော့ကျွန်တော်အဲ့ရလည်းတွေ့တာတွေ့တော့ကျတော့သွားပြီးတော့အမှအဲသွားလိုက်တာပေါ့เนาะဆိုင်လေးကိုသွားပြီးတော့အပြေးရှင်းတာလည်းပါတယ်ဦးနိုင်လူလည်းတခါမှပြင်မမမြင်ဘူးအာအပြင်မမြင်ဘူးရှင်းတာလည်းပါတယ်သူ့ဆိုင်လေးတော့အပြေးရှင်းတာလည်းပါလို့ရသွားလိုက်တာနောက်ပြီးတော့ကျတော့ဦးနိုင်ဦးဆိုင်မှာသွားခဲ့မှာသူရေးထားတာပေါ့เนาะလက်မျိုးအဲဗါတယ်သူရဲ့ idea လည်းရန်ကောင်းတယ်အထက်မှာဆိုလို့ရှိရင်လုံးဝတကြံနီးလို့လာတော့မသိဘူးစကြံဘန်ကုန်းလေးပါလေးရောအကုန်လုံးလှောက်ထားတာရန်လည်းလှတယ်တပ်ဖွဲ့ရလို့လည်းလှတယ်အော်နောက်ပြီးတော့ဟိုဆက်စီတိုက်လေးနေပေါ့เนาะအဲ့လိုမျိုးလေးလှောက်ထားဆန်းနေပေါ့เนาะတခြားဆိုင်တွေလည်းဆိုလို့ရှိရင်ဆန်းနေအခုမှစဖွင့်နေဆိုပြီးတော့သူ့မှာ idea ရန်ကောင်းတယ်နောက်ပြီးတော့ဦးနိုင်ဦးနဲ့ပြင်မှာအမှသွားတော့ကြောက်တွေ့ရဲစကားတွေပြောကြရတယ်စကားတွေပြောကြရပေါ့เนาะအာတရားတွေပြောတွေ့လို့ဦးနိုင်ဦးလည်းရတဲ့ကကျွန်တော်တို့ကအာဘာဖြစ်ဖြစ်ရန်ရှိခဲ့တာပေါ့နော်ရန်ကိုအပီးခဲ့တာဘာဖြစ်ဖြစ်ဟိုတုံတန်ရောကျွန်တော်တို့ဆိုလို့ရဲအဲ့လိုမျိုးလူမုံဆိုတာမခံနိုင်အောင်လေသူတို့ဆိုလို့ရဲလူမုံခံပြီးတော့မှလုံးဝနာမည်ရခဲ့တာပေါ့နော်ပြောမယ်ဆိုလို့ရဲရန်ပိဆက်ရပါပေါ့နော်ကျွန်တော်ဆိုလို့ရဲအဲ့တန်ကိုခံစားနိုင်မှာမဟုတ်ဘူးအဲ့တော့ကိုချင်းစားရဲအဲ့တော့ကြောင့်အာကျွန်တော်ဆိုလို့ရှိရင်အသွားလိုက်တယ်ဦးနိုင်ုံနဲ့တွေ့တော့ကြတော့အပိစကားလည်းကြားရတယ်အဲအပိရဲ့အပိစကားပြောတဲ့ဗီဒီယိုလေးတော့မှကျွန်တော်မတရားသေးဘူးအဲ့လိုမျိုးကျွန်တော်ပထမဆုံးတရားဖြောပြပြရပါတော့တရှင်လေးတရှင်လေးတက်ပြီးတော့ဆိုပေးတယ်ဖြောပြပြတယ်ဦးနိုင်လို့ရှိမှာအဲ့ဒါပြီးတော့ပထမတစ်ပုတ်ပြီးတော့ဦးနိုင်တော့တက်လာတယ်စေပေါ့စေမတက်လာပြီးတော့ကျတော့အပိစကားပြောတယ်သူလည်းဘာကောင်မှမဟုတ်ပါဘူးသူလည်းစူးစားခဲ့ရပဲအဲ့ကြောင့်သူလူငယ်တွေကိုမြေတော်မြောက်ပေးခြင်းနဲ့ပြင်မာရဲ့ရန်တဘောကောင်းတယ်ရန်တဘောကောင်းတယ်အဲတယောက်တယောက်အလိုစကားတွေပြောကြအဲနောက်ပြောကြတော့သူ့ဆိုင်မှာလည်းတရှင်နေဆိုကြဗမာအာမနာနဲ့တော့နောက်ကြလို့ရှင်လည်းလာခဲ့အဲအဲ့လိုမျိုးပေါ့အဲသူရဲ့အပိစကားတွေနဲ့တင်ကိုပို့ပြီးတော့အဲပြောမယ်ဆိုလို့ရှင်မိုဒီရရပေါ့နော်အရင်တစ်ခါမတ်ထက်လည်းပြင်မာတွေ့တော့ရန်ဖော်ရွေတယ်ရန်အဲ့လိုအပိစကားတွေပြောတယ်ဆိုတော့ကိုပို့ပြီးတော့မိုဒီရတယ်အခုအခုစိုးရပြောတာဖြစ်စေကောင်းတီပြောတီဖြစ်စေဦးနိုင်လို့လည်းဒါတရှင်ကတော့ဒါပြောနေခံရတာပဲဒါပေမဲ့ပြိတ္တရှားမှာလန်လူဆွဲလူတယောက်ကဘာလုပ်လဲဆိုတာသူအတိမတ်ပြုတ်ခံရတယ်ဘလောက်ပဲစိုးရလို့ပြောပါစေဘလောက်ပဲလူတွေဝေဖန်ပါစေအချိန်ရလို့ရှင်ကိုကဘာလဲဆိုတာဟောကျွန်တော်အမှားတယ်ပြိတ္တတိတဲ့လူတယောက်ဖြစ်သွားပြီပေါ့နော်အဲ့ဒါကြောင့်ကိုခဏရှိဖို့ပဲလို့လားခဏရှိလို့ရှိရင်ဘာမစိုးရင်ဆိုင်လို့ရရပေါ့နော်ရင်ဆိုင်လို့ရတယ်ဟိုလူတယောက်ကအောင်မြင်မဲ့အောင်မြင်မဲ့သူတယောက်ကဘာဖြစ်ဖြစ်အဲ့လိုမျိုးဝေဖန်မှုဆိုတာရှိမှာပဲမဖြစ်ဖြစ်တော့တဲ့ပြောထားတယ်လို့ပေါ့နော်အဲ့ဒီအဲ့လိုမျိုးစကားလေးဆိုကျွန်တော်ဆိုတခါကြောက်ရှင်စိတ်အရန်ပြင်မဲ့တဲ့ခါကြောက်ရှင်တခါကြောက်ရှင်ကိုကိုစိတ်တကြအချိန်နေကြလို့ရှင်အဲ့လိုမျိုးမိုဒီရစင်မဲ့စကားတန်လေးတွေပေါ့နော်အဲ့အားလေးတွေဗီဒီယိုလေးတွေနားထောင်နေအဲ့ဟိုကလည်းမဖြစ်ပြောရပေါ့နော်အောင်မြင်နေလို့တိုက်ခတ်ခံရတာကိုသာဘာမှမဟုတ်လို့ရှင်ဘာလို့မှမဟုတ်လို့ရှင်တိုက်ခတ်မခံရအောင်ဒါပေမဲ့ကျွန်တော်ကိုကျွန်တော်လည်းအောင်မြင်တယ်လို့မပြောသေးပါဘူးနောက်ပြီးတော့လည်းမယူဆပါဘူးအဲ့လိုမျိုးလေဒါပေမဲ့အရင်ထပ်ပို့ပြီးတော့ဒီပြောမှာရှင်မြုံမုံလေးတမြုံမှုံတော့ဖြစ်လာပြီပေါ့နော်တိမ်တိုက်ကြီးတော့ဖြစ်အောင်တော့ဂျူစားမယ်အဲ့ဒီတော့ကြောင့်လည်းကိုယ်ဝေဖန်ကြတဲ့သူတွေရှိရအောင်ပါပဲကိုယ်တိုက်ခတ်ကြတဲ့သူတွေရှိအောင်ပါပဲကျွန်တော်စိတ်တက်မကြပါဘူးပို့ပြီးတော့ဂျူစားပါမယ်ပေါ့နော်ဝေဖန်တယ်ဆိုပါလေလက်ခံပြပါတယ်ဟုတ်ပြန်တယ်ဆိုရင်တော့မှပဲကိုပို့ပြီးတော့လိုအပ်ချက်လေးရှိနေလို့ကျွန်တော်စူးစမ်းရမှာပေါ့နော်အတိုက်ခတ်ကြတဲ့သူတွေကြောင့်လည်းအတက်လို့တိုက်ခတ်ကြတဲ့သူတွေကြောင့်လည်းနောက်ပိုင်းကျတော့အဲ့ဒီဟိုဟာတွေတိတ်ပြီးတော့မကြည့်တော့ဘူးပေါ့နော်ပြင်မန်းလို့တိလာဘာလို့လဲဆိုတော့ကျွန်တော်ဆိုလို့ရှိရင်လည်းအကောင်းဆုံးစူးစမ်းတယ်စူးစမ်းတော့အရင်ဆိုရာမထင်ခဲ့ဘူးပေါ့နော်ဒါပေမဲ့တချင်ကြလို့ရှိရင်ငါဘာပဲဖြစ်ဖြစ်အရာထင်လာမယ်ဆိုပြီးတော့ကျွန်တော်အရင် post တင်သေးရပေါ့နော်ကျွန်တော်ဆိုအရင်ဝါသနာပါတယ်တချင်ဆိုတော့လည်းဝါသနာပါတယ်သရုပ်ဆောင်တာလည်းဝါသနာပါတယ် model လည်းဝါသနာပါတယ်ကျွန်တော်အဲ့လိုမျိုးပေါ့တချင်းဆိုပါဆိုလို့ရှိရင်လည်းအိမ်မှာဆိုလို့ရှိရင်လည်းဟို online ဒီ online အဲ့လိုမျိုးအိမ်မှာဆိုလို့ရှိရင်လည်းကျွန်တော် ready ဝမ်းနာပါတာဟုတ်အဲ့တော့ကျတော့အဲ့လိုမျိုးတွေရှောက်ပြီးတော့ဆိုတယ်ကြည်လာတယ်ကျွန်တော်အသချင်းတန်ကြရင်မနေနိုင်ဘူးအဲ့တော့နေမှာဆိုလို့ရှိရင်ကျွန်တော်ရေတာရှိမှာဆိုလို့ရှိရင်လည်းတက်တော်ပွဲတို့အဲမဲတက်ဖျားပွဲတို့လောက်ကြတယ်အဲ့ကြောင့်လို့ရှိရင်ကားရင်လည်းလှည့်ပြီးတော့ရှင်းနေဆိုကြလေအဲ့ကြောင့်ကျွန်တော်တက်ဆိုရင်လိုက်တာဒါပေမဲ့လည်းအဲ့ဒီရှင်ကကျတော့ဘာဖြစ်ဖြစ်ဘာကောင်မှလည်းမဟုတ်ဘူးနောက်ပြီးတော့လည်းဟိုဘယ်လိုပြောမလဲအဖွားနဲ့ပဲနှစ်ယောက်တည်းနေကြရလေကျွန်တော်ကအဲကြတော့ဟိုဘာမှ background လည်းမရှိဘူးတချို့ဆိုလို့ရှင်တော့ background ကောင်းတဲ့သူဆိုလို့အကက်ကောင်းရင်ကတော့သူတို့လည်းဒါဆိုတက်ဆိုခိုင်းပါပေါ့နော်အဲကျွန်တော်အဆိုချင်းနဲ့အဲ့လိုပြောလိုက်ပြီဆိုလို့ရှင်
မင်းကဘာလုံးမလဲဆိုပြီးတော့တက်ဆိုပြီးတော့ဘာလုံးမလဲအဲ့လိုမျိုးပေါ့နော်အပေခံရတယ်အရင်ကတည်းကအဲ့လိုနေခံရတယ်ပေါ့နော်အာနောက်ပိုင်းကျတော့ဘာဖြစ်ရန်ကုန်လေးလဲရောက်လာအဲလူမျိုးတဖြည်းဖြည်းနဲ့စူးစမ်းရနေပြီးတော့အဲ့လိုမျိုးအခုဆိုလို့ရှိရင်လည်းအဲ့လိုစိုက်နေမှာဘာမှစအဲ့လိုမျိုးလေးတက်ဆိုခွင့်ရတယ်အဖြောပြေခွင့်ရတယ်ကိုယ့်ရဲ့အတန်ကိုတခြားသူတွေကိုအဲ့လိုဖြောပြေလိုက်တဲ့အခါမှာတခြားသူတွေဘာဖြစ်ဖြစ်အားပေးကြတယ်အဲလက်ခံပေးကြတယ်အဲ့လိုဟိုဟာဖြစ်ကြတယ်ဆိုရင်ကျွန်တော်အရင်ပြောတာအဲ့ဒါကြောင့်အရင်ကတော့ဒါမက်ခရရတဲ့အိမ်မက်လေးတဖြည်းဖြည်းနဲ့တော့အကောင်းထည်ပေါ်လာပဲပြောမှာပေါ့ဘာလို့လဲဆိုတော့ဒီလိုတက်ဆိုနေရရောကျွန်တော်အခြေနဲ့နေဘာမှတခါမှကျွန်တော်ဟိုဟာလေးပေါ့ရီးစားစာဆိုလိုက်တာဒီသားသာဆိုလိုက်တာအာနောက်တစ်ပုတ်ကျတော့တောက်ကော့လီဆိုလိုက်တာစစိုင်းခလိုက်တဲ့ချင်းပဲအာတက်ပြီးတော့ဆိုလိုက်တာပထမတစ်ပုတ်နဲ့တည်းပဲအမစစမတက်ပြီးတော့အဘိစကားပြောပြီးတော့နောက်ထပ်ကြားချင်သေးရဲ့သူအာဆိုပြပြီးပါဦးပရိသတ်တွေကိုကိုယ့်ရဲ့ talent ဘယ်လောက်ရှိလဲဆိုတာကိုပြသပေးလောက်အောင်ဆိုပြီးတော့တောက်ကော့လီတချင်းလေးကိုတော့ကျွန်တော်အာတင်ပေးထားပါတယ်ကျွန်တော် line ပေါ်မှာပေါ့နော်အဲ့ဒီ video လေးလည်းပေါက်သွားတယ်အဲ့ဒီ video လေးလည်းသူကြည့်ရများတယ်အခုဆိုလို့ချင်း thank you ကျော်လောက်သူကြည့်ရတော့များသွားတယ်အသဘောကျတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်နောက်ပြီးတော့အဲ့လိုမျိုးပြောမယ်ဆိုရင် comment လေးရလဲအကုန်လုံးကောင်းတယ်ပေါ့နော်အဲ comment လေးလည်းအရင်ကောင်းတယ်အဲ့အတွက်ကြောင့်လည်းကျွန်တော်ရန်ဝန်းသားရပါတယ်ခင်ဗျာဟုတ်စစိုင်းတရှင်ရကျတော့ကျွန်တော်ကပို့ပြီးတော့ကိုဆိုရတာပို့ပြီးတော့အားရလို့ပေါ့နော်တခြားတရှင်တွေလည်းဆိုတတ်ပါတယ်ဒါပေမဲ့ဒီဟိုကိုဆိုင်တရှင်ကကျတော့လောကငယ်ငယ်ကလေးကလည်းအရင်ကြိုက်ခဲ့ရအရင် crazy ဖြစ်ခဲ့ရအဲ့လိုတခုလေးပေါ့နော်အိမ်မှာနားထောင်လို့ချင်လဲအဲ့လို red ဒီပါရနားထောင်တာများတယ် g fat ဒီပါလည်းကြိုက်တယ်ကျွန်တော်ကြည့်အဲ့လို red ဒီဆိုလို့ချင် koji fat တို့ koji fire တို့အကူဆိုင်တို့အလုံးကတဲဆွကြိုက်တယ်ပေါ့နော်အဲ့ဒါကျတော့ red ထဲမှာဆိုလို့ချင်တော့တော်တော်ကြိုက်တယ်ခုနောက်ပိုင်းကိုထပ်ပိုက်သရှင်လေးဆိုလို့ရန်ပြီပေါ့နော်ကိုရန်ပြီသရှင်လေးဆိုလို့ချင်လဲရန်ကောင်းတယ်ဟိုနောက်ရွယ်ကောင်းထင်လို့ပါလို့ပေါ့နော်အဲ့ဒါလည်းကြောက်ကြိုက်တယ်အဲနောက်ပြီးတော့ဒီပါတယ်အခုနောက်ထပ်ထွက်ရတဲ့ဒီရရှိမီလို့ဈေးမြပေါ်ပါသလားဆိုတာလေအဲအဲ့ဒီအရာလေးလည်းကြိုက်တယ်ကိုရံပြီပေါ့နော်သူတို့ဆိုလို့ရကိုပိုင်အုံချုံရေးပြီးတော့ကြောင့်လုံးဝအောင်မြင်နေတဲ့သူတွေပေါ့နော်ကျော်ရင်နောက်ပိုင်းကျောင်းချင်အဲ့လိုမျိုးအုံချုံလေးရေးပြီးတော့ကြောင့်တရှင်လေးလှုပ်ဖို့တော့ရှိပါရဲ့အခုတလောကကြောင့်ဒီရိုက်ကူးရေးလေးနဲ့မအားသေးလို့နောက်ပိုင်းကျလို့ရှိရင်တော့ရိုက်ဖို့တော့ရှိပါရဲ့ခင်ဗျဟုတ်ဟုတ်ကဲ့အဲ့ဒါလည်းဆိုင်းတရှင်လေးတော့ပေါ့နော်နည်းနည်းလေးဆုံးပြပြီးတော့အဆောင်လေးလုပ်ပါဆိုင်းတရှင်ကဘာရှင်းဆိုပြရမလဲဘာရှင်းနားထောင်ကြလဲငြိမ်ချမ်းပါစေကောင်းမလေးရင်ရင်ထဲကချစ်များနေအိမ်မက်တစ်ခုလုံးအနာဂတ်တစ်ခုကိုတော်ရတော့တပတ်စမေအေးချမ်းပါစေချစ်သူလေးရင်ငါမင်းတို့ရှိနေရှိမေကပါတစ်ခုလုံးကိုငါအော်ပြောလိုက်မေဒီတယောက်တည်းပဲချစ်ပါတယ်စိတ်တမချပါနဲ့မင်းအိမ်မက်ပြိုကြတိုင်းမပခုံးကိုခေါအောင်လှုပ်လို့စိတ်ရှိပုံမိုးချလိုက်တိတ်ဆိုးတွေအလုံးမေးဝက်ပလိုက်ပေါ်ဟုတ် away နေမဆောင်တော့ဘဝတီလွမ်းနဲ့ဆွေးနဲ့ဝေးပါစေပူပန်တော့ကတွေပေးမယ်ပုံချင်ကိုဆက်တဲ့ပြန်လူတွေကတဲသိပ်ပြောတယ်နောက်ထပ်မိရဲ့တက်ရှူကြံ့မယ်ရှုပ်တယ်ဟုတ်တယ်ကောင်းကောင်းနဲ့ခေါင်းကိုမော်တနီဟာလဲနစ်မြဲပဲဆိုပြီးတော့ကောင်းနေပေါ်လက်တွဲတကယ်ခံရဲ့နာကတ်ကိုရစ်ဆိုင်ရဲတယ်လူပုံစံစိတ်ခေါအုံးလက်လော့ကငါရှင်းပြရဲတယ်လက်စီရဲ့အိမ်မက်တွေကလွယ်လွယ်နဲ့မရနိုင်ဘူးတယ်ငါကျုံးမမင်းကိုပို့ပြီးချက်တကောလဲငါစခုမယ်ယေကျေးဇူးပါအော် normal အတန်နဲ့ပဲဆိုတာကိုမှအခက်စစ်စစ်ဖြစ်သွားလို့တော့ကျွန်တော်ထင်ပါတယ်။ဘာလို့လဲဆိုတော့တာမန်စကားပြောလို့ရှိရင်ဒီလိုမျိုးပြောရတော့ဒီတိုင်းပဲပေါ့နော်။ကိုဆိုင်လိုပြောတောင်းမယ်ပါလေဗျာ။တလောကလုံးပြောင်းဆန်နေတာပဲ။တကယ်ရှိခဲ့ပါလေဆိုတာလုံးဆက်မဟုတ်ပါဘူး။ပရိသတ်ကြီးရယ်ဆိုတာဒါကိုဆိုင်တဲ့ပေါ့နော်။စကားပြောလို့ရှိရင်ဟိုအဲ့ငောင်းနဲနဲမုံတိုင်းလာပေါ့မဟုတ်ပါဘူးအဲ့ဒါရှုံမြေတော့လက်စားရှိခြင်းရှုံမြေတော့လက်စားရှိခြင်းနဲ့မှာဆိုလို့ရှိရင်လေအဲရှုံမုံယတီနဲ့အမကိုဆိုင်ရဲ့နောက်ပြီးခင်းဝပါရေပေါ့နော်အဲ၃ယောက်ခွာဖြစ်တဲ့နေရာမှာဟိုရှုံမြေတည်းနောက်ပိုင်းကိုဆိုင်တွေပြန်လာတဲ့အချိန်မှာ तू ကညင်းတာပေါ့နော်မဟုတ်ပါဘူးဟာငါမလုပ်ပါဘူးအတိုင်းကမလုပ်ပါဘူးဟဲ့အဲ့လိုမျိုးပေါ့အဲ့လိုတန်လေးပေါ့နော်အဲ့ဒါကိုဆိုင်ရဲ့ character မျိုးပေါ့အဲ့လိုစကားပြောလို့ရှိရင်တော့တခါရောက်ရှင်အဲ့လိုမျိုးဟိုပြောရရတော့တူတယ်ဒါပေမဲ့ကိုယ့်ရဲ့ကိုပိုင်အတိုင်းပဲကိုကတော့တော့ပါဒါပေမဲ့တရှင်းဆိုတဲ့ခါကျရောက်ရှင်တော့ဆိုတဲ့ခါကျ red ဆိုတိုင်းအဲ့ဒီ g fat တရှင်းဆိုတိုင်းလည်းဒီအတန်ပဲဖြစ်သွားတာပဲကိုရှင် fire တို့တရှင်းဆိုလို့ရှင်လည်းဒီအတန်ပဲအဲ့လိုမျိုးပေါ့ဒါကျွန်တော်ရဲ့အတန်ဟိုမှဒါကိုဆိုင်နဲ့သွားဆင်တယ်လို့တော့ထင်ပါတယ်
ခုလိုမျိုးကြည့်ရှုပေးကြတဲ့သူတွေအားလုံးကိုလည်းကျွန်တော်ကျေးဇူးများတင်ပါတယ်လို့ကျွန်တော်ဒီထက်ပိုလည်းပို့ပြီးတော့ကြိုးစားပါမယ်နောက်ပိုင်းတခြားလှုပ်တာပဲဖြစ်ဖြစ်ကျွန်တော်တခြားဝါသနာပါရလေးပေါ့နော်အဲ့အဲ့တော့ကြောင့်လည်းကျွန်တော်ကိုအားပေးကြပါအောင်စပို့ပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်အားလုံးတက်တာပါ